ရောက်တိုင်းဒေသကြီးဖြာပုံခရိုင်ဒီရဲမျိုးနယ်ပြန်ချရေးနေပြုဆိုင်ဦးဒီဌာနနှင့်မျိုးနယ်စားသုံးသူရောက်စုဌာနတို့ပူးပေါင်း၍မျိုးနယ်တွင်းရှိပြည်သူများတပိုင်တနိုင်ဆက်မှုလုပ်ငန်းများလုပ်ကိုင်ခြင်းဖြင့်လူမှုစီးပွားဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်၍ MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအသိပညာပေးတော်လျှန်ရေးယခုလိုပဲတင်ဆက်ထားပါရခင်ဗျာ။မင်္ဂလာပါရှင်ဒေဒီယမြို့နယ်ရုံးပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘူဌာန community center ခန်းမမှာပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့စားသုံးသူရေးရဦးစီးဌာနတို့ပူးပေါင်းပြီး MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအသိပညာပေးတော်ရှိုးကိုကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါရှင်ဆောင်ရွက်လျက်ရှိတဲ့လုပ်ငန်းရဲ့အမည်နောက်လုပ်ငန်းရဲ့တည်နေရနောက်စတိတန်ပန်းလုပ်ငန်းကိုစတင်လုပ်ကံခဲ့တဲ့ခုနှစ်တည်းကိုလည်းအသိပညာပေးပြောကြားပေးပါအောင်ရှင်ကျွန်တော်နာမည်ကတော့ကိုခမုံစုဖြစ်ပါတယ်ကျွန်တော်ကတော့ဒီ Street Street လုပ်ငန်းကို2010ခုနှစ်ကကျွန်တော်စတင်လုပ်ကံခဲ့ပါတယ်ကျွန်တော်ရဲ့နေရက်လိပ်စာကတော့ AOE တိုင်း DDA မြို့နယ်အမှတ်89လမ်းမတော်လမ်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်နောက်ရင်းနှီးမြုပ်နှံမှုအခြေအနေနဲ့လက်ရှိလုပ်ငန်းဆောင်ရွက်လျက်ရှိတဲ့အခြေအနေတွေကိုလည်းအသိပညာပေးပြောကြားပေးပါအောင်ရှင်ကုန်ကြမ်းပစ္စည်းတစ်နှစ်အတွက်ကျွန်တော်တို့ရင်းနှီးမြုပ်နှံငွေကတော့customer ရဲ့အတက်ပေါ်မှာကျွန်တော်တို့အမူတည်ပြီးတော့တစ်လကို30ဝန်းကျင်ကနေ50လောက်ကိုကျွန်တော်တို့ဝယ်ရပါတယ်ဒီပစ္စည်းကိုလည်းကျွန်တော်တို့ရန်ကုန်မြို့မှာတစ်ဆင့်ကျွန်တော်တို့ဝယ်ယူပြီးအသုံးပြုပါတယ်လက်ရှိလုပ်ငန်းလုပ်နေတဲ့အခြေအနေကတော့ကျွန်တော်တို့ကအိမ်တွေကိုအလုံးလိုက်တော်၎င်းအပိုင်းတော်၎င်းကျွန်တော်တို့လက်ခံပါတယ်တချို့ဆိုလဲ warranty တချို့ဆိုလဲလှေကားလေးတွေတည်တံ့ကျွန်တော်တို့အတားလေးတွေရှိပါတယ်တချို့ဆိုလို့ရှိရင်လည်းအိမ်ကိုအလုံးလိုက်လေကားမှာစာဝရန်တာဘရင်းပေါက်တီကျွန်တော်တို့အဆင်နာတွေရှိပါတယ်ကျွန်တော်တို့အပ်ပါတယ်တချို့နေရာမှာကျွန်တော်တို့ structure နဲ့နေရာမှာတော့ကျွန်တော်တို့ကအမိုးနဲ့ကျွန်တော်တို့ကတိုင်တူလောက်ပဲကျွန်တော်တို့သုံးပါတယ်ဆက်လက်လောင်းပါညာကြတော့ပယံသမားတွေအတွက်တည်တံ့အပ်ပါတယ်ကျွန်တော်တို့ဟုတ်ကဲ့ပါရှင်စတီးတမန်လုပ်ငန်းကိုအခြားလုပ်ငန်းရှင်တွေအနေနဲ့လိုက်ပါဆောင်ရွက်ခြင်းလဲဆိုရင်လည်းလိုက်ပါဆောင်ရွက်တဲ့လုပ်ငန်းတွေကိုလည်းအသိပညာပေးပြောကြားပေးပါအောင်ရှင်တခုကျွန်တော်အသုံးပြုနေတဲ့လုပ်ငန်းလက်ရှိလုပ်နေတဲ့လုပ်ငန်းကိုတခြားသောလူတွေမှာဤပညာလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရှိကိုလာရောက်ပြီးတော့ညှိနှိုင်းဆွေးနွေးလို့ရပါတယ်ကျွန်တော်ကတော့လောလောဆယ်စစအုပ်အလုံးစားတုံးလုံးမှာတော့ကျွန်တော်လူသမား2ယောက်3ယောက်ကနေစတဲ့အသုံးပြုပါတယ်အခုနောက်ပိုင်းမှာတော့ကျွန်တော်လူသမား15ယောက်ကနေ15ယောက်လောက်ကျွန်တော်တုံးတယ်ပေါ့နော်အခုကတော့လူသမားနည်းနည်းရှားပါမှုတဲ့ဖြစ်တဲ့အတွက်ကျွန်တော်4ယောက်လောက်ပဲကျွန်တော်လောလောဆယ်ထားပါတယ်ဒါကလည်းလူသမားရှားပါလို့4ယောက်ပဲရတာဟုတ်4ယောက်လောက်ပဲထားတာဖြစ်ပါတယ်ဒီလုပ်ငန်းလေးလုပ်ကန်ကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်နဲ့တိုင်ပင်ဆွေးနွေးလို့ရပါတယ်ကျွန်တော်တို့ Steelless Steel နဲ့ Steel Structure လုပ်ငန်းမှာတော့နည်းနည်းကွာဟမှုလေးတွေရှိပါတယ် Steelless Steel ကနည်းနည်းလွယ်ပင်သောညာလဲ Steel Structure လုပ်ငန်းမှာတော့နည်းနည်းအခက်အခဲရှိပါတယ်ဘာဖြစ်လို့လဲဆိုတော့ Steel Structure လုပ်ငန်းမှာကအစာဦးရဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့တစ်ထပ်လားနှစ်ထပ်ပုံမှာမူတည်ပြီးကျွန်တော်တို့အခက်အခဲလေးတွေရှိပါတယ်တစ်ထပ်တဲ့အစာဦးစောက်မယ်ဆိုလို့ရှိရင်တော့တိတ်ပြီးအခက်အခဲမရှိလာပါဘူးနှစ်ထပ်အစာဦးစောက်မယ်ဆိုလို့ရှိရင်တော့နှစ်ထပ်အစာဦးမှာခန္ဓာရည်ဝင်အားနောက်ပြီးကြတော့ဒီဆက်လက်လောင်းမယ်ဆိုလို့ရှိရင်ဆက်လက်လောင်းမှုအတွက်ကျွန်တော်တို့ကခန္ဓာရည်ကိုတွက်ပြီးတော့ကျွန်တော်တို့ဆောက်ဆောက်ရတာစာဦးဆောက်ရတာဖြစ်ပါတယ်အဲ့ဒါလေးတွေကိုမတိဘဲနဲ့စာဦးဆောက်မယ်ဆိုလို့ရှိရင်တော့အန္တရာယ်တွေဖြစ်နိုင်ပါတယ်ဒီလိုမျိုးအန္တရာယ်ဖြစ်တာကိုလည်းကျွန်တော်လိုင်းပေါ်မှာအများကြီးတွေ့နေရပါတယ်အဲ့ဒါကြောင့်တကယ်လို့စတီးဆွဲကြစာဦးကတစ်ထပ်ကနေပြီးတော့စပြီးနှစ်ထပ်တိဆောက်မယ်ဆိုလို့ရှိရင်ပေါ့ကျွန်တော်တို့လည်းတိုင်ပင်ဆွေးနွေးလို့ရပါတယ်ကျွန်တော်တို့ရှိအပ်မှာမဟုတ်ပါဘူးကျွန်တော်တို့ရှိမအပ်လဲကျွန်တော်တို့ကတိုင်ပင်ဆွေးနွေးညှိနှိုင်းပြီးလို့ရပါတယ်အသုံးသူရေးရဦးစီးဌာနအနေနဲ့ MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်လျက်ရှိတဲ့လုပ်ငန်းတွေကိုပြောကြားပေးပါအောင်ရှင်။ကျွန်တော်တို့စားသုံးသူရေးရဦးစီးဌာနအနေနဲ့ MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအတွက်ဥပမာဆိုလို့ချင်းကျွန်တော်တို့စံဆက်လုပ်ငန်းတွေသူတို့ထုတ်လုပ်လိုက်တဲ့ဈေးကွက်ထုတ်လုပ်လိုက်တဲ့ကုန်ယူစည်းတွေပြည်တွင်းပြည်ပဈေးကွက်တွေမှာရှင်းနိုင်နိုင်ငန်းရှိစေရေးအတွက်ခင်မီဆက်ယူနေကိရိယာတွေတက်ဆိုင်အသုံးပြုရေးအတွက်လုပ်ငန်းရှင်တွေနဲ့တွဲဆောင်ဆွေးနွေးမှုတွေဆောင်ရွက်ပေးတယ်အခြားလုပ်ငန်းတွေဖြစ်တဲ့ workshop ၊ပုံစံကြိုးလုပ်ငန်းတွေအတွက်တံမိုးမြင့်ထုတ်ကုန်တွေထုတ်လုပ်နိုင်မှုအတွက်ဖွင့်လှစ်တဲ့သင်တန်းတွေကိုတက်ရောက်နိုင်မှုအတွက်ကိုလည်းချိတ်ဆက်ဆောင်ရွက်ပေးလျက်ရှိပါတယ်။ကျွန်တော်တို့လုပ်ငန်းရှင်တွေအနေနဲ့ငွေကြေးအရင်းအနှီးတွေလိုအပ်မှုရှိလာမယ်ဆိုလို့ရှိလို့ရှိရင်လည်းနိုင်ငံတော်ကထုတ်ချေးလျက်ရှိတဲ့ MSME ချင်းငွေလုပ်ငန်းတွေမှာရရှိဖို့အတွက်လည်းချိတ်ဆက်ဆောင်ရွက်ပေးလျက်ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်ယနေ့အကျင့်ပပြုလုပ်တဲ့ MSME လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးအသိပညာပေးတော်ရှိုးကိုကျမတို့ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကဖွင့်လှစ်ထားတဲ့ရွှေသေးသူပိတ်နဲ့ဒေဒီယမြို့နယ်ပြည်သူစာကြည့်တိုက်ပိတ်တို့ကနေတစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒေဒီယမြို့နယ်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာတိုးပေါက်စေရေးအတွက်
အပတ်စဉ်အသိပညာပြီးတော်ရှုများကိုဆောင်ရွက်ပေးလျက်ရှိကြောင်းသိရပါတယ်ဒီသတင်းကိုဒီရဲပန်းဆက်ကပြပို့ထားတာဖြစ်ပါတယ်ခင်ဗျာ